မင်္ဂလာပါရှင်ကျမကဒီသင်ခန်းစာပေါ့နော်ဗီဒီယိုဖိုင်လေးတွေကိုမတင်ဖြစ်တာတော်တော်လေးကြာသွားပါပြီ။ကျောင်းကလည်းတစ်ဖက်ဆာမွေပွဲကတစ်ဖက်နဲ့ဒီဘက်ကိုကျမမလှည့်နိုင်ဘူးပေါ့နော်။အကောင့်လည်းမသုံးနိုင်ဘူး။ဆိုတဲ့အခါကျတော့ဒီနေ့မှာကျမကနေပြီးတော့မှဒီ test box အသုံးပြုပုံလေးကိုဘလို့အသုံးပြုရမလဲပေါ့ဘလို့ယူရမလဲဆိုတဲ့ဟာလေးတွေကိုဒီနေ့ share ပေးရှင်ပါတယ်။ test box က Microsoft တခုပေါ့နော် Microsoft ကိုအသုံးပြုတဲ့အချိန်မှာ test box ကလည်းတော်တော်အရေးကြီးတဲ့အပိုင်းထဲမှာပါဝင်တယ်ပေါ့ဥပမာဆိုရင်ကျမတို့ဓာတ်ပုံတွေပဲထည့်တာပဲဖြစ်ဖြစ်ဓမ္မမဟုတ်ဘူးပေါ့နော်ကျမတို့ဒီအလှမင်္ဂလာဆောင်ဖိတ်စာတွေပဲဖြစ်ဖြစ်တခြားဖိတ်စာတွေပဲဖြစ်ဖြစ်တခြားဒီဇိုင်းပိုင်းတွေမှာပဲဖြစ်ဖြစ်ပေါ့ဒါမှမဟုတ်ကျမတို့ရုံးစာတွေမှာထပ်တိုးဖြည့်တဲ့ဟာတွေမှာဖြစ်ဖြစ် test box ကတော်တော်အသုံးဝင်ပါတယ်ဆိုတော့ကျမတို့ test box ကိုဘယ်လိုအသုံးပြုကြမလဲဘယ်လိုယူကြမလဲပေါ့ဆိုတော့ဒီ insert box ကနေပြီးတော့မှကျမတို့ဒီမှာ test box ဆိုတာလေးရှိပါတယ်ရှင် test box လေးကိုနှိပ်လိုက်တဲ့အချိန်မှာသူကတခါတည်းဒီလို create လုပ်ပြီးသား test box design လေးတွေရှိပါတယ်sample test ဆိုရင်ဒီ sample test box လေးကိုယူလိုက်မယ်ဆိုရင်သူ့ပုံစံရိုးရှင်းရှင်း sample test box လေးပေါ်လာမယ်ပေါ့နော်ဒီနေရာလေးကိုကျမတို့ကသူကတခါတည်းဆက်လက်မှတ်ပြီးသားဆိုကျမတို့တခုခုရိုက်ချလိုက်ပြီးဆိုတာနဲ့သူကကိုလိုချင်တဲ့စာလေးကိုတခါတည်းတန်းရိုက်ထည့်လိုက်ရုံပဲပေါ့နော်ဒါက sample test box ပေါ့အဲ့လိုမှမဟုတ်ဘဲနဲ့ကျမတို့ကနေဒီ insert ထဲကနေပြီးတော့ test box မှာကိုလိုချင်တဲ့ design တွေအများကြီးရှိရပေါ့နော်ဒီမှာဆိုရင်ကိုလိုချင်တဲ့ test box ကိုယူပြီးတော့မှကျမတို့လွယ်လင့်တကူအသုံးပြုလို့ရတယ်အဲ့လိုမှမဟုတ်ပဲ test box တစ်ခုကိုကိုဘာသာကိုပေါ့နော်ဆွဲပြီးတော့မှ create လုပ်ချင်တယ်ဆိုရင်ဒီမှာ draw test box ဆိုတာလေးရှိပါတယ်ရှင်ဒီ draw test box လေးကိုကျမတို့ကယူပြီးတော့မှအသုံးပြုရမှာဖြစ်ပါတယ်အဲ့မှာဆိုရင်ဒီ draw test box ကိုကျမတို့နှိပ်ပြီးရတယ်ဒီမှာဆိုရင်အပေါင်းလက္ခဏာလေးတစ်ခုတွေ့ပါလိမ့်မယ်ဒီအပေါင်းလက္ခဏာလေးကိုလိုချင်တဲ့နေရာမှာတွားပြီးတော့မှပေါ့နော်ဒီ mouse ပေါ်ကဒီ left click ပေါ့နော်ရိုး clip လေးကိုဆွဲနှိပ်ပြီးတော့ကိုလိုချင်တဲ့အတိုင်းတာbox တွေတစ်ခုဆွဲလိုက်မယ်ဆိုတော့ဒါ test box တွေတစ်ခုရလာပြီပေါ့ဒီထဲမှာကိုလိုချင်တဲ့စာလေးကိုရိုက်ထည့်လို့ရတယ်ပေါ့ထားလိုက်ပါတော့ဒီမှာဆိုရင်လည်းsomething ပေါ့နော်ထားလိုက်ပါတော့ computer basic class လေးတစ်ခုပေါ့နော်ကျွန်မစာတစ်ခုရလိုက်ပါတယ်ဒီစာကိုကျွန်မကနေပြီးတော့မှ font type ပေါ့နော် font ပြောင်းလိုက်ပါမယ် Thai New Romance နဲ့သူ့ခါကြတော့ထားလိုက်ပါတော့22လောက်ထားလိုက်မယ်ပေါ့ဒါဆိုရင်ကျမတို့ကဒီရဲ့ဒီ computer basic class ဆိုတဲ့ဟာလေးကရသွားပြီပေါ့ test box တစ်ခုမှာကျမတို့ရေးပြီးလို့ရသွားပြီဒီရဲ့ဟာလေးကိုကျမတို့အလဲကောင်ပို့ရှင်တယ်ဒီမှာ paragraph မှာအလဲကောင်ပို့လို့ရတဲ့ဟာလေးတွေရှိတယ်ဒါပေမဲ့ तू ကပြည့်စုံတာတော့မဟုတ်ဘူးဆိုတော့ကျမတို့ကဒီ test box ထဲမှာရှိတဲ့ဟောဒီရဲ့စာလေးတွေကိုဒီရဲ့အလဲကောင်တက်မှာကျမတို့ထားခြင်းတယ်ပေါ့နော်အဲ့လိုထားမယ်ဆိုဘယ်လိုထားရမလဲဒါဆိုဒီ test box ကိုကျမတို့နှိပ်လိုက်တာနဲ့မှာ shape format ဆိုတာလေးရှိပါတယ်ဒီ shape format ဆိုတဲ့ဟာလေးကဒီ test box နဲ့တိုက်ရိုက်သက်ဆိုင်တဲ့ပြောရမယ်ဆိုရင်တော့ menu လေးပေါ့နော်တိုက်ရိုက်ထက်ဆန်တာပဲဒီ shape format က test box အတွက်တည်တံ့ပေါ်လာတဲ့ဟာဖြစ်တယ်အဲ့လိုမှမဟုတ်ဘဲနဲ့ကျမတို့ကနေပြီးတော့မှဒီအပြင်မှာကာစာချလိုက်မယ်ဆိုရင်ဒီမှာဒီ format ကပေါ်လာမှာမဟုတ်ဘူးပေါ့နော်ကျမတို့ကဒီ test box ကို edit လုပ်မယ်ဆိုမှဒီ shape format လေးကပေါ်လာမှာဖြစ်တယ်ဒီ shape format လေးကနေပြီးတော့မှကျမတို့ဒီမှာဆိုရင် align text ဆိုတာလေးရှိပါတယ်ဒါလေးကို middle ပို့လိုက်မယ်ပေါ့ဒါဆိုရင်သူကအလေကောင်ရောက်သွားပြီအဲ့ဒါဆိုရင်ကျမတို့ကဒီ test box ကိုရိုးပဲတိုင်းလုပ်လို့ရတာလားမဟုတ်ပါဘူးရှင် test box မှာဆိုဒီ shape format ထဲမှာပဲ shape format ထဲမှာပဲ shape fill ဆိုပြီးကိုလိုချင်တဲ့အရာလေးတွေကိုဖြည့်လို့ရတယ်ပေါ့နော်ဒီမှာဆိုတော့ more color တွေရှိတယ်အဲ့လိုမှမ picture တွေထည့်မှာလားပေါ့နော်ဒီမှာဆိုထားလိုက်ပါတော့ကိုကြိုက်တဲ့အရာလေးတစ်ခုခုပေါ့နော်အရာတစ်ခုသွားလိုက်မယ်အဲ့ဒီမှာဆိုရင်ပြီးရင် shape outline ပေါ့နော် outline မှာဆိုရင်လည်းဒီရဲ့ပတ်လေးပေါ့နော်ဒီ outline လေးကိုကျမတို့ဘာရောင်လေးဖြည့်မှာလဲပေါ့နော်အမဲရောင်ဆိုရင်လည်းအမဲရောင်ပေါ့နော်ဒါမှမဟုတ်အနီရောင်ဆိုရင်လည်းအနီရောင်ပေါ့နော်ဒီလိုမျိုးလေးကျမတို့ကဖြည့်လို့ရတယ်ပေါ့အဲ့မှာအနီရောင်လေးကိုကျမတို့ရွေးပြီးတော့ခါမှာသူ့ရဲ့ဟာမှာဆိုရင်တိုင်းဒီရဲ့ outline လေးကဘာဖြစ်နေလဲဆိုတဲ့အခါကျတော့ဒီ line လေးကသေးနေတယ်ဆိုရင်ဒီ weight ကနေသစင်ကျမတို့ကနေပြီးတော့မှထူထူလေးသွားခတ်လို့ရတယ်ပေါ့နော်အများကြီးပဲကျမတို့လုပ်လို့ရတယ်ဒီမှာဆိုရင်ဒီလိုကနေ design လေးတွေအများကြီးကျမတို့ဥမာဆိုရင်ထားလိုက်ပါတော့လိပ်စာကတ်တို့တခြားဒီကျမတို့ရဲ့ဖိတ်စာတွေပေါ်မှာကတ်လို့ရတဲ့ sticker အနေနဲ့ထုတ်လို့ရတဲ့ကတ်တွေဆိုရင်ကျမတို့ဒီလိုပုံစံလေးနဲ့လွယ်တင်တကူလုပ်လို့ရတယ်ပေါ့နော်ပြီး copy တွေအများကြီးပွားပြီးတော့မှကျမတို့လုပ်သွားလို့ရတယ်